တလွဲအတွေ့ဆက်ခုနှစ်ရာစုဂျာမန်သိပ္ပံပညာရှင်တယောက်ကပြောဘူးတယ်လေတိုက်တာတစ်ပင်တွေလှုပ်လို့တဲ့မျက်မြင်ကိုယ်တွေသွားကြည့်တော့လဲဟုတ်နေတယ်တစ်ကိုင်းတွေလှုပ်နေပြီဆိုလေကလည်းတိုက်နေတယ်လေတစ်ပင်နေငြိမ်သွားတဲ့အခါလေငြိမ်သွားရောကျွန်တော်တို့လက်နှစ်ဖက်ကိုငှက်တောင်ပံခတ်တယ်လို့အပေါ်အောက်ခတ်ကြည့်ရင်လဲလေလေတဝှစ်ဝှစ်ထွက်လာတာပဲလက်ကိုငြိမ်ထားရင်လေတန်းလဲမကြားရတော့ဘူးလေတိုက်တယ်ဆိုတာလေဒူထဲမှာအပြောင်းလဲရှိလို့ဒါဆိုရင်ဒီလေဒူကိုတခုခုကပြောင်းလဲအောင်လုပ်နေတာပဲဖြစ်ရမယ်တဲ့အဲ့ဒီသိပ္ပံပညာရှင်ကဆိုတယ်သူတွေးတယ်လို့တွေးတော့လဲယုတ်တိရှိနေတာပဲဒါပေမဲ့ယုတ်တိတန်တိုင်းလဲအမှန်ဖြစ်မသွားဘူးတစ်ပင်လှုပ်လို့လေတိုက်တာမဟုတ်ဘူးဆိုတာတကယ်တမ်းကျတော့လေတိုက်လို့တစ်ပင်တွေလှုပ်တယ်ဆိုတာကိုအခုခေတ်မှာအားလုံးနားလည်နေကြပြီ။ဂျာမန်သိပ္ပံပညာရှင်ရဲ့အတွေးအဆကမှန်ပါတယ်။ဒါပေမဲ့အဲ့ဒီအတွေးအဆကိုပြောင်းပြန်ကြီးဆက်ပြစ်လိုက်တော့သွားရော။လေတိုက်လို့တစ်ကိုင်းတွေလှုပ်တာ။တစ်ကိုင်းတွေလှုပ်လို့လေတိုက်တာမဟုတ်ဘူး။အဲ့ဒီဂျာမန်သိပ္ပံပညာရှင်ကတော့ဒီအဆင့်ထိဆက်မတွေးတော့ပဲသူ့ရဲ့လွဲနေတဲ့အမြင်ကိုပဲဖတ်တွေ့သွားတယ်။အခုကကြော်ညာမားကတ်တင်းဗျူဟာတွေတော်တော်များများကိုကြည့်လိုက်ရင်လေအဲ့ဒီဂျာမန်သိပ္ပံပညာရှင်ရဲ့တွေးပုံတွေးနည်းတွေနဲ့ခက်ဆင်ဆင်ရဲ့ဂုံပစ္စည်းအမှတ်တစိုက်ကိုကြော်ညာရင်းနဲ့ဒီတစိုက်ရဲ့ကောင်းတဲ့င်းကိုမြင့်တင်လို့ရတယ်ဆိုတဲ့အတွေ့ဒီဂုံပစ္စည်းအပြင်ဓာရီဓာရီကိုလုံနိုင်ပါတယ်ဒီလိုနေရာတွေမှာအသုံးဝင်ပါတယ်ဒီလောက်တောင်ကောင်းပါတယ်ဆက်သဖြင့်ဇက်တိုက်ကြော်ညာနေရင်လူတွေကလည်းနားဝင်လာမယ်ယုံကြည်ရတယ်လို့ကြော်ညာရင်လူတွေကယုံကြည်လာမယ်စိတ်ချရတယ်လို့ကြော်ညာရင်လူတွေကစိတ်ချလာမယ်ခင့်မီတယ်လို့ကြော်ညာရင်ခင့်မီတယ်လို့ထင်လာကြမယ်စမ်းသစ်တယ်လို့ကြော်ညာရင်စမ်းသစ်တယ်ဆိုပြီးမြင်လာမယ်စားသုံးသူတွေကတော့ကြော်ညာတွေကချပေးတဲ့အတွေးအဆအနှတွေကိုသူတို့ဘာသူတို့အစဉ်ပြေတယ်လို့ကောက်ပြီးဆက်လိုက်ကြမှာပဲအရှိအနောက်လွဲနေရင်ပြဿနာတက်ပြီး brand ဆိုပြီးလူတွေတွင်တွင်သုံးနေကြတဲ့စကလုံးဟာတကယ်တမ်းကတော့ကိုယ်ကုံပစ္စည်းရဲ့ပုံရိပ်ဂုံတည်င်းပဲ။ကောင်းတည်င်းတစ်ခုထွက်လာဖို့ဆိုတာကြော်ညာနေုံနဲ့ပြောပြနေုံနဲ့မပြီးဘူး။ကိုယ်ကုံပစ္စည်းမှာပြောစမှတ်ပြုเสียအရေးအသွေးတစ်ခုခုတော့ရှိရမယ်။ဒါမှဂုံတည်င်းဆိုတာဖြစ်လာမယ်။ဒါမှငါကုံပစ္စည်းကတော့ဒီလိုဟဲ့ဆိုပြီးကြော်ညာလို့ရမယ်။ Volkswagen ကားကုမ္ပဏီကိုနမူနာအဖြစ်ကြည့်ရအောင်။ Volkswagen ကားတွေကအင်မတန်စိတ်ချရတဲ့ဆိုပြီးနာမည်ကြီးတယ်။ဒါပေမဲ့ဒီလိုနာမည်ကြီးလာတာကြော်ညာနီးပြူဟာတွေကြောင့်တတ်တတော့မဟုတ်ဘူးစိတ်အချရာဆုံးကားဖြစ်ပါသည်ဆိုပြီးဇက်တိုက်ကြော်ညာခဲ့တာလည်းမဟုတ်ဘူးဟိုးလွန်ခဲ့တဲ့နှစ်90လောက်တုန်းက Volkswagen ကားကြော်ညာတွေထဲမှာကျွန်တော်တို့ရဲ့ကားတွေကသေးတယ်ဈေးပေါတယ်စီစားတက်တာတယ်ဆိုတဲ့ဇကားတွေပဲပါခဲ့တာသူတို့ရဲ့ကားတွေထဲမှာရေဒီယေတာမပါဘူးဒီတော့ဆောင်းတွင်းမှာခဲသွားတာတွေပါတယ်မဖြစ်တော့ဘူးကားလေးတွေကတည်တည်လေးတွေဒီတော့တခြားကားတွေနဲ့ရှင်လိုက်ရင်အင်မတန်စီစားတက်တာတယ်ကားတွေရဲ့ပုံစံကိုမပြောင်းပဲထားတဲ့အတွက်ပစ္စည်းတစ်ခုခုပြတ်သွားခဲ့ရင်အစ်စ်လဲရတာမခက်ဘူးပစ္စည်းဝယ်လို့လွယ်တယ်ဒီကြော်ညာစားသားတွေအကုန်လုံးကကုန်ပစ္စည်းရဲ့စွမ်းဆောင်နိုင်ရည်ကိုပဲကြော်ညာနေတာအမှတ်တစိုက်ရဲ့ဂုံတင်းကိုကြော်ညာနေတာမဟုတ်သေးဘူးဒါပေမဲ့ဒီလိုကုန်ပစ္စည်းကိုကြော်ညာတဲ့ကြော်ညာတွေကတက်တန်းရှည်ကြလာတဲ့အခါအမှတ်တစိုက်ကိုပို့ပြီးခိုင်မာလာစေတယ်။နှစ်တွေတဖြည်းဖြည်းကြာလာတာနဲ့အမျှစားသုံးသူတွေကလည်း Volkswagen ကားတွေကခိုင်တယ်စိတ်ချရတယ်ဆိုတဲ့အဆိုကိုလက်ခံလာတယ်။နှစ်90လောက်ကြာသွားတဲ့အခါကြတော့မှ Volkswagen အနေနဲ့သူတို့ရဲ့ကြော်ညာတွေမှာဘဝရဲ့အရာရာတိုင်းဟာ Volkswagen ကားတွေလိုစိတ်ချရရင်ဘလောက်ကောင်းလိမ့်မလဲဆိုတဲ့စာသားကိုထည့်သုံးလို့ရသွားတော့တယ်။လွန်ခဲ့တဲ့နှစ်90တုန်းကဒီစာသားကိုတုံးလို့မရသေးဘူးလေအဲ့ဒီတုန်းကသူတို့မှာဂုံတည်င်းဆိုတာမရှိသေးဘူးစိတ်ချရတယ်ဆိုပြီးပြောရလောက်အောင်ဘာမှလုံမပြရသေးဘူးခြုံပြောရရင်ကုန်ပစ္စည်းကစားသုံးသူတွေကိုအတွေ့အကြုံတွေပေးတယ်ဒီအတွေ့အကြုံတွေကနေဂုံတည်င်းဆိုတာဖြစ်လာတယ်ဒီဂုံတည်င်းကမှအမှတ်တစိုက်ကိုပို့ပြီးခိုင်မာစေတာခမားကဟာတတယုတ်ဆောင်တယောက်ဆိုပါစို့ငါဟာဟာတတယုတ်ဆောင်လေနာမည်ကြီးတယ်လေဆိုပြီးအာပေါက်အောင်ရှင်းပြနေမယ်အစားလူတွေကိုရဲအောင်လှုပ်ပြလိုက်ရင်ပို့ထိရောက်မယ်
ဒီချောင်းအားလေးကိုတစ်အပေါင်းတစ်ညီများချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်